အားလုံးမင်္ဂလာပါဒီကနေ့မျှဝေပေးမယ်သင်ခန်းစာလေးကတော့ဒီဆိုတဲ့တရတန်လေးနဲ့ပတ်သက်ပြီးတော့သူ့ရဲ့အတန်ထွက်တွေကိုနမူနာစကားလုံးတွေနဲ့တော့လေ့ကျင့်ပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီတရတန်လေးကိုအတန်ထွက်တဲ့ခါကျလို့ရှိရင်ဥပမာဆိုလို့ရှိရင် bad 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 bell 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 band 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 best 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 bread bread အော်ဒီမှာဆိုလို့ရှိရင်အတန်းကတန်လေးပါ bread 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 bless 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 bread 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 sell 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 sand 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 check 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 chef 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 dad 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 dan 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 desk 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 ten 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 pen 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 hen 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 hat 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 lens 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 land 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 friend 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 အတန်ထပ်ပေါ်တဲ့အတန်တွေကိုစကားလုံးတွေကိုဆက်ပြီးတော့လေ့ကျင့်ကြည့်အောင် elbow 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 enter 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 elephant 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 အခုလောက်ဆိုရင်ဒီဆိုတဲ့တရတန်လေးနဲ့ပတ်သက်ပြီးတော့တန်ထွက်တွေကိုကိုယ်တိုင်ထွက်ပြီးတော့ညှိနှိုင်းပါတယ်အခုဗီဒီယိုဖိုင်လေးကတော့ဒီသင်္ကေတလေးနဲ့ပတ်သက်ပြီးတော့သူ့ရဲ့အတန်ထွက်တွေကိုနမူနာစကားလုံးတွေနဲ့အသေးစိတ်ပေးထားဖြစ်ပါတယ်Phonetic Alphabet 44ခုလုံးကိုတပြိုင်နက်တည်းခြုံငုံပြီးတော့လေ့လာခြင်းနဲ့ဆိုလို့ရှိရင်တော့ဒီ Phonetic Alphabet အင်္ဂလိပ်စာအတန်ထွက်သင်္ကေတများဆိုတဲ့ဗီဒီယိုဖိုင်လေးကိုအရင်ဆုံးလေ့လာကြည့်ဖို့ရန်အတွက်အကြံပြုချင်ပါတယ်အင်္ဂလိပ်စာကိုအခြေခံကစပြီးတော့အိမ်မှာကိုယ်တိုင်လေ့လာခြင်းတဲ့သူတွေအတွက်အလွယ်ကူဆုံးရိုးရှင်းဆုံးထိရောက်ဆုံးနည်းနဲ့တင်ပြပေးသွားမှာမို့လို့ဒီ Alphabet Channel လေးကိုဆက်ဖတ်လုပ်ထားပြီးတော့ဘေးနားအကောင့်လေးဆက်ထားပါအောင်နော်မှာသင်ခန်းစာတွေအားလုံးကိုမလွတ်တမ်းဆက်ထားပေးမှာဖြစ်ပါတယ်မိတ်ဆွေများအားလုံးအင်္ဂလိပ်စာကျွမ်းကျင်တတ်ကြပြီးဘဝမှာကြီးမားတဲ့အခွင့်အလမ်းတွေအမြဲ